အားလုံးပဲမင်္ဂလာပါရှင်ချိုကုကင်း channel မှာပြန်လည်ကြိုဆိုပါရရှင်ကျမဒီနေ့ချက်စားမယ့်ဟင်းလေးကတော့တီးစုံပဲကလာဟင်းလေးပဲဖြစ်ပါတယ်ရှင်အားလုံးပဲ like ပါကြည့်ရှုအားပေးကြပါဦးနော်ဟုတ်ကဲ့အရင်ဦးဆုံးအိုးပူလာပြီဆိုရင်တော့စီထဲပါမယ်နော်စီပူလာပြီဆိုရင်တော့ကျမကြိတ်ထားတဲ့ကြက်သွန်ဖြူကြက်သွန်နီထည့်ပါတယ်ရှင်ဂျင်းထည့်ကြိတ်လည်းရပါတယ်နော်ကျမဂျင်းကိုအရန်ကြီးမကြိုက်တဲ့အတွက်ထည့်ပြီးမကြိတ်ပါဘူးနော်ပြီးရင်တော့စနွင်းထည့်ပါမယ်ရှင်ပြီးရင်တော့ကြာလေးပေါ့နော်ကြက်သွန်လေးတွေနီတဲ့အထိမှွေပေးရပါမယ်ရှင်ပြီးရင်တော့ငရုတ်သီးအစိမ်းမုတ်ထည့်ပါမယ်ပြီးရင်တော့စီကိုကြာလေးပေါ့နော်စီတက်ပေးရပါမယ်ရှင်တီးစုံပဲကလာဟင်းဆိုလို့ရှိရင်မပါမဖြစ်အသီးတွေကတော့ဘူးသီးရယ်ခရမ်းသီးရယ်ရုံးပရိသီးရယ်ကတော့မပါမဖြစ်ပါနော်အဲ့ဒါလေးထည့်ပေးရပါမယ်ပြီးရင်တော့အာလူးထည့်ပါတယ်ရှင်အာလူးလေးလည်းထည့်ပေးရင်ပိုကောင်းပါတယ်နော်အာလူးကိုတော့အရင်ဆုံးထည့်ပါတယ်ဘာလို့လဲဆိုတော့စီလေးနဲ့လှိမ့်ပေးလိုက်ရင်နည်းနည်းလေးနူးလွယ်တယ်ပေါ့နော်ပြီးရင်တော့ကျွန်မမဆလာထည့်ပါတယ်ရှင်မဆလာပါထည့်ပြီးတော့စီတက်ပါတယ်ရှင်ပြီးရင်ခရမ်းသီးထည့်ပါမယ်ရှင်ပြီးသွားရင်တော့ကျွန်မဘူးသီးထည့်ပါတယ်ရှင်ပြီးတော့တေချာလေးပေါ့နော်အသီးလေးတွေနည်းနည်းလေးနွမ်းတဲ့အထိပေါ့မှွေပေးရပါမယ်ပြီးအောက်မှာကတ်မှာဆိုတဲ့အတွက်ကျွန်မရေလေးနည်းနည်းထည့်လိုက်ပါတယ်ရှင်ပြီးရင်တော့ငရုတ်သီးစိမ့်ထည့်ပါတယ်ရှင်ပြီးသွားရင်တော့ကျွန်မပြုတ်ထားတဲ့ပဲတွေကိုကြိတ်ထားတယ်ပေါ့နော်အဲ့ဒီကြိတ်ထားတဲ့ကလယ်ပဲတွေထည့်ပါတယ်ရှင်ကလယ်ပဲနဲ့မချက်လဲပဲဝါလေးနဲ့ချက်လဲရပါရှင်ပဲဝါကြတော့သူကကြိတ်စရာမလိုတော့ဘူးပြုတ်စရာလည်းမလိုဘူးတခါလဲတန်းထည့်ပြီးတော့ချက်လို့ရပါတယ်ရှင်ပြီးသွားရင်တော့ကျွန်မပြင်းတော်သိမ်ထည့်ပါတယ်ရှင်တီးစုံပဲကလိုင်းဆိုတာအသီးစုံဆိုရင်တော့အဲဘူးသီးရယ်ခရမ်းသီးရယ်ရုံးပရိသီးလေးရတော့ပဲကလိုင်းမှာမပါမဖြစ်ပေါ့နော်ဒီပြည့်အသီးရတော့ကြိုက်တာထည့်လို့ရပါရှင်ပြီးရင်တော့အရသာအတွက်ကျွန်မစားထည့်ပါတယ်အချိုမှုတ်ထည့်ပါတယ်ရှင်ရုံးပရိသီးရတော့ကျမတို့ခြကန်နီးလေးပေါ့နော်အဲ့လောက်မှထည့်ပါမယ်ရှင်။ဘာလို့ရုံးပရိသီးကြတော့နူးလေတဲ့အတွက်ချွဲချွဲဖြစ်ပြီးတော့တအားပျော့သွားမှာဆိုလို့ပေါ့နော်။ပြီးရင်တော့ကျွန်မရေထည့်ပါရရှင်။ဒီတီးစုံပဲကလာဟင်းလေးကနော်ထမင်းလဲမိန်နေ
စားလို့လည်းကောင်းပါတယ်ရှင်အခုဆိုရင်တော့ပွက်လာပြီပေါ့နော်ပွက်လာတဲ့အတွက်ဟိုဘက်ဒီဘက်ကလေးအသီးလေးတွေကိုလှန်ပေးရပါမယ်ရှင်ပြီးရင်တော့ပြန်အုပ်ထားပါမယ်ဟုတ်ကဲ့အခုဆိုရင်တော့နည်းနည်းလေးလဲအသီးလေးတွေကနွန်းလာပြီပေါ့နော်အာလူးလေးကိုလည်းနူးအောင်တည်ပေးရပါမယ်နော်ပြီးသွားရင်တော့ကျွန်မကြက်ဥထည့်ပါတယ်ရှင်ကြက်ဥကတော့ထည့်လဲရတယ်မထည့်လဲရတယ်မထည့်လဲဒီတိုင်းချက်လို့ရပါတယ်နော်သီးစုံပဲကလိုင်းဟင်အရသာရှိပါတယ်ပြီးရင်တော့ကျွန်မမကြီးရထည့်ပါတယ်ရှင်အခုချကန်လေးမှာတော့ကျွန်မရုံးပရိသီးလေးထည့်လိုက်ပါတယ်ရှင်ပြီးရင်အရသာကျွန်မမြည်ကြည့်ပါမယ်နော်အရသာနည်းနည်းလိုတဲ့အတွက်ငပြားရည်လေးနည်းနည်းထပ်ထည့်ပါရှင်အရသာကတော့ကိုယ်စိတ်ကြိုက်ပေါ့နော်အပေါ့စားရင်တော့လေပေါ့အငံစားတဲ့လူကြတော့လေနည်းနည်းအငံထပ်ထည့်လို့ရပါတယ်နော်ပြီးတော့အရသာကျွန်မပြန်မြည်ကြည့်ပါရှင်ပြီးတော့ရင်တော့ခုချကန်လေးမှာကျွန်မမဆလာထပ်အုပ်ပါတယ်ရှင်ပဲကလိုင်းလေးမှုေးအောင်ပေါ့နော်စီတက်တဲ့အခါမှာတစ်ခါမဆလာထည့်ပြီးတော့စီတက်တယ်အခုချကန်လေးမှာလည်းကျွန်မမဆလာထပ်ထည့်ပါတယ်ရှင်ခုဆိုရင်တော့အရသာကောင်းမွန်နဲ့ထမင်းစားလို့လည်းမိန်နဲ့သီးစုံပဲကလာဟင်းလေးတစ်ခွက်ရပါပြီရှင်ကျမရဲ့ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်